ဘတ်ဟူနီယာရှင်ပြန်ကစားခဲ့တဲ့ထိုင်း FA ဖလားရဲ့ပွဲစဉ်တစ်ပွဲဖြစ်တန်ပိုင်ရဲ့ချင်းမယူနိုက်တက်အတင်းဟာနာခွန်စီစီးတီးအတင်းနဲ့ရှင်ပြန်ကစားခဲ့ပါတယ်အဆိုပါပွဲစဉ်မှာတန်ပိုင်ကချင်းမယူနိုက်တက်အတင်းရဲ့တိုက်စစ်နေရာနဲ့ပါဝင်လာခဲ့ပါတယ်ပွဲစားစက္ကန့်40မှာပဲတန်ပိုင်ရဲ့ဖြတ်သိမ်းပေးပို့မှုအနေနဲ့ချင်းမယူနိုက်တက်အတင်းအဖွင့်ကိုစတင်ရရှိခဲ့ပါတယ်ချင်းမယူနိုက်တက်အတင်းဟာတိုက်ဖက်တင်းကိုပုံမှုဖြစ်ကစားနိုင်ခဲ့ပြီးပွဲကစားချိန်9မိနစ်မှာဒုတိယဦးဆောင်ကိုထပ်မံရရှိခဲ့ပါတယ်ပွဲကစားချိန်16မိနစ်မှာအတင်းဖော်ရဲ့ပြေပုံမှုအနေနဲ့တန်ပန်ရဲ့ခေါင်းတိုက်ချက်ဂူပေါင်းနဲ့အနေငယ်လေးလွှဲသွားခဲ့ပါတယ်ပွဲကစားချိန်19မိနစ်မှာဒေါကန်ဘောပြေပုံမှုအတဆင်တန်ပိုင်ကအကောင်းဆုံးအဆုံးတက်ကချင်းမယူနိုက်တက်အတင်းတတိယဦးဆောင်ကိုထပ်မံရရှိခဲ့ပါတယ်။အဆိုပါတွင်ကိုဟာတန်ပိုင်ကကွယ်လွန်သွားပြီဖြစ်တဲ့၎င်းရဲ့ဖတ်ခင်အတွက်ရည်စူးခြင်းဖြစ်ကြောင်းသိရပါတယ ဝဲကစားချင်း29မိနစ်မှာတန်ပိုင်ဝေကန်ချက်ဖြင့်ဂိုရရှိရန်ကြိုးစားခဲ့ပေမဲ့ပြိုင်ဖက်ဂိုရမာလက်ဆွမ်းပြကကွယ်သွားခဲ့ပါတယ်ဂိုပြနိုင်ရနေတဲ့ချင်းမယူနိုက်တက်အတင်းဟာပထမပိုင်းပြီးမှတော့တန်ပိုင်ကိုလူစားလဲပြီးအနာပေးလိုက်ပါတယ်ပွဲပြီးမှတော့တန်ပိုင်ရဲ့ချင်းမယူနိုက်တက်အတင်းဟာနာခွန်စီစီးတီးတင်းကို၅ခုဂုမရှိဖြစ်အနိုင်ရရှိခဲ့ပါတယ်။ဖခင်တွေ့ယူစုပြီးတွင်ကိုတကိုတွင်ယူခဲ့တဲ့တန်ပိုင်ဆိုတဲ့အကြောင်းကိုတင်ဆက်ပေးခြင်းဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။